ကဲသားတို့သမီးတို့ရေဒီနေ့လေမမိုးတို့လေပဲလေးပြာနဲ့ခင်းကျင်သည်နဲ့တတ်လို့ဟင်ချက်စားကြမယ်နော်ဒါခင်းကျင်သည်ဒီမှာပဲလေးပြာဒါနှုတ်စင်းထားတဲ့ချက်သွန်ဖြူနေဒီမှာငရုတ်သည်ဟင်းချက်မုံနဲ့စားအချုံမုံစနွေမုံနော်ဒါပဲနော်ဒီမှာမမိုးတို့စီချက်မတတ်ပဲနဲ့လုံးချက်စားမယ်ဒီမှာတဲဝိုးလေးတဲမယ်တဲဝိုးလေးထဲကိုစီထည့်မယ်နော်စီတစုံပဲထည့်မယ်ဒီမှာဇွန်ဟင်းချက်ဇွန်နဲ့တစုံအဲ့မှာစီလေးထည့်မယ်စီလေးထည့်ပြီးတော့နှုတ်စင်လာတဲ့ကြက်သွန်ဖြူနေထည့်မယ်စနွေးမုတ်လေးထည့်ပါမယ်ဟင်းချက်မုတ်လေးထည့်ပါမယ်ပြီးရင်စားလေးထည့်ပါမယ်အချုံမုတ်လေးထည့်ပါမယ်နည်းနည်းဝေးလိုက်မယ်တမောင်ဝေးပြီးရင်တခါတည်းခင်းညင်လေးထည့်မယ်ပြီးရင်ပဲလေးပြာထည့်ပါမယ်အဲ့ဒါလေးကိုတမောင်ဝေးလိုက်မယ်နော်အဲ့ဒါလေးကိုမွေပြီးတော့လေအဖုံးလေးအုပ်ပြီးတော့အုပ်မယ်အဖုံးလေးအုပ်ပြီးတော့မီလေးဖွင့်ပြီးတက်လိုက်ပါဖုံးလေးအုပ်လိုက်ပြီနော်ဟာနော်တွေ့လားဒီလိုမျိုးအနေထားဆူလာပြီးပါတာပါရေးမှမထည့်ထားသေးဘူးနော်ဒီအတိုင်းပဲထားလိုက်အောင်မယ်ဟိုခင်းညင်လေးကနေအရေထွက်လာတယ်ကွယ်အရေထွက်လာတော့ဒီတိုင်းပဲထားလိုက်မယ်အဖုံးလေးအုပ်ထားလိုက်မယ်ရေလေးနည်းနည်းခမ်းသွားမှဒီအရေတွေခမ်းသွားမှခင်းညင်လေးအရေတွေခမ်းကုန်မှမိုးတို့ရေထည့်မယ်နော်နူးအောင်အခုလောလောဆယ်ဒါလေးကိုဒီအတိုင်းပဲထားမယ်ဖုံးလေးပြန်အုပ်ထားလိုက်မယ်နော်ဟိုစီလေးပြန်လာတဲ့အထိဟိုနဲ့ချက်ထားလိုက်မယ်နော်နေထားဒီလိုမျိုးဖြစ်လာပြီနော်ဒီလိုမျိုးဖြစ်လာရင်မှာရေခမ်းသွားပြီရေခမ်းတဲ့ကြောင့်ရေထက်မယ်နော်ရေမြုပ်နေအောင်ထက်မယ်ဒါမှပဲလေးတွေနူးဣသွားအောင်လို့ဒီနေရာကြီးထက်လိုက်မယ်နူးဣဒီရေတွေခမ်းတဲ့အထိဆက်တယ်မယ်နော်ပဲလေးတွေနူးဣတဲ့အထိအဲ့ဒါမှနူးဣလေးနဲ့အရန်စားလို့ကောင်းအဖုတ်ပြန်အုပ်ထားလိုက်မယ်နော်အဖုတ်ပြန်အုပ်ထားလိုက်ပြီးရေခမ်းတဲ့အထိစီပြန်တဲ့အထိပြန်ချက်မယ်နော်ကဲအဖုတ်လေးဖွင့်ကြည့်မယ်နော်ကြောင်းလေးတွေလှနေကြည့်မယ်ဒီလောက်တော့ပဲပဲလေးတွေထိုးကြည့်လိုက်မယ်ပဲလေးတွေနူးဣနေရလာမြင်ကြည့်မယ်နော်ပေါ့ငါလည်းအတော်ပဲအဲ့ဆိုရင်ဒီလောက်ပဲထားမယ်နော်ခင်းရည်လည်းနည်းနည်းနေစားလို့ရတယ်စီမပြတ်မြန်စီချင်းရည်ချန်လေးကဲဒီပိတ်မယ်စားလို့ရပြီချက်စားကြည့်နော်သားတို့ဒါတက်လို့ခင်းနေရပေါ့သားရဲ့သားတို့သမီးတို့ရဲ့တက်လို့ကလေးပေါ့ခင်းညင်သည်နေနဲ့ပဲလိပ်ပြာလေးနဲ့အရင်စားကောင်းတယ်ချက်စားကြည့်ကြနော်သားတို့သမီးတို့အားလုံးအဆင်ပြေကြပါစေဘိုင်ဘိုင်နောက်မှတွေ့မယ်နော်